အားလုံးလာပါကျွန်တော်ရိုးဝါပြီးအပိုင်းဆန်ကားနေပြီးကျေးဇူးလိုက်ပါတယ်ဆိုတော့ထုံးစံတိုင်းမှာကျွန်တော်ထိတ်ဆုံးမှပြောချင်တာကတော့ကျွန်တော်ရဲ့မြန်မာ response ပေးတာကတော့မြန်မာ network အားပဲပါတယ်ဆိုတော့ကျွန်တော်အခုရောက်နေတာဘယ်မှာလဲဆိုတော့ကျွန်တော်တို့ဒါတောင်ဥက္ကလာနောက်ကဘာလမ်းမှာလည်းမသိသူ့မင်္ဂလာလမ်းမှာပေါ့ကွာကျွန်တော်တို့ဘယ်ရောက်နေလဲဆိုတော့အခုတောင်ဥက္ကလာမှာတောင်ရဲနာမည်ကြီးပါတယ်ဆိုတော့ပဒေတာလမ်းစုံမွင်းကားတဲ့အဲ့ဆိုင်ရောက်နေတယ်ဆိုတော့ကျွန်တော်တို့မစားကြည့်ပါမယ်ကျွန်တော်လိုက်ခဲ့ကြပါโอเคဆိုတော့ကျွန်တော်အခုစားလိုက်တဲ့ဟာကဒီမွင်းကားပေါ့နော်မွင်းကားကိုမှကျွန်တော်မှားလိုက်တာပဲကြောင်နဲ့ငဖယ်နဲ့မှားလိုက်တယ်တပည့်ကို1600ပေးရတာပေါ့နော်ဆိုတော့ကျွန်တော်နေတယ်ဆိုလို့ရှိရင်မွင်းကားကျွန်တော်စားခဲ့တဲ့မွင်းကားတွေနဲ့မတူtypical မွေးငါရတာမဟုတ်ဘူးကွာကျွန်တော်ပြောချင်တာဘာလို့လဲသူ့အရှည်ကတော်တော်ချိုရဲတယ်ပါတယ်ဒါကကျွန်တော်အငယ်ဦးသီးပါထည့်လိုက်တော့နည်းလေးတော့ဆက်သွားတာပေါ့နော်ဒါပေမဲ့သူ့ original အရှည်ကတော်တော်ချိုရဲပေါ့နော်မွေးငါရဲ့ဒီဟင်းကြီးကပြစ်ပြစ်လေးဗျာတော်တော်လေးစားလို့ကောင်းတယ်ဗျာပုံမှန်ကျွန်တော်တို့မွေးငါတွေကအရည်ကျဲဝိုင်းတော်တော်စားလို့မကောင်းဘူးဗျာကျွန်တော်ကကြအပြစ်ကြိုက်တယ်လို့ပြီးတော့နောက်တစ်ခုကကျတော့ငယ်ဦးကောင်းမှုန်မှုန်လေးဖြစ်တယ်ဒါပေမဲ့ overly အရင်မှုန်နေတာပြောလည်းမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်နေစားတာတော်တော်လေးကောင်းတယ်တော်တော်ကြိုက်ပါပြီဆိုတော့ကျွန်တော်နေတပွဲ1600ပေးစားရတာမွေးငါတပွဲ1600ဆိုညားမယ်လို့ထင်ကြထင်လိမ့်မယ်ဒါပေမဲ့မများဘူးပေါ့နော်ကျွန်တော်နေဆိုရင်ပေးရတဲ့အရာသာနဲ့ပေးရတဲ့ဈေးနဲ့ကလုံးဝကွက်တီပဲကြိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်နေတော်တော်ကြိုက်တယ်ဒီဆိုင်လေးကိုလာစားဖို့ပြောချင်ပါတယ်နာမည်ကြီးပြီးတာပါကျွန်တော်များလည်းသိလိုက်တယ်ဒီမှာဆိုတော့ကျွန်တော်အခုစားပြီးသွားရင်နောက်ဆိုင်တော့ပဲလိုက်ခဲ့ကြပါ Okay ဆိုတော့ကျွန်တော်ခုနကမွေးငါဆိုင်ရနေပြီးတော့ရှောက်လိုက်ပေါ့နော်တော်တော်ရှောက်လိုက်ရတောင်းကလာတဲ့တပလောက်တွေစောင်းအောင်ကြောက်နေပြီပေါ့နော်ဆိုတော့အခုဘယ်ရောက်နေလဲဆိုတော့ကျွန်တော်အခုမြစ်တာလန်းနေရောက်နေမြစ်တာလန်းကိုမှကျွန်တော်ဆေးရွက်ကဈေးရဲ့မျက်ဆောင်ထိုးမှရှိတယ်ပေါ့နော်ဒီနောက်လေးမှာအလူကြော်ဆိုင်အဝါလေးပေါ့နော် PK ဆိုတဲ့အလူကြော်ဆိုင်လေးကိုတောင်းမယ်အမအလူမာလာတော့တွေ့လိုက်တယ်ဆိုတော့သစားမယ်လိုက်ခရပါ Okay ဆိုတော့ကျွန်တော်အခုမာစားနေရဟာလေးကကြတော့မာလာအလူကြော်ကိုမှကျွန်တော်အဆက်နဲ့မှားရတာပေါ့နော်ဆိုတော့1500ပေးရတယ်မာလာအလူကြော်ဆိုတဲ့ဟာမျိုးအစ်စ်ကြီးတော့ကျွန်တော်အနေနဲ့မရဘူးဘာလို့လဲမာလာမှုန်မှုန်လေးမှုန်မှုန်လေးလည်းအရင်ကတော့ဖြစ်မနေဘူးဗျာအရသာကတော့မာလာရသာလေးနည်းနည်းလေးရတယ်ပေါ့နော်ဆိုတော့ဆက်လာဆိုတော့အရင်ကတော့မဆက်ဘူးပြီးတော့ကျွန်တော်နေ1500နဲ့ဒီလိုအများကြီးစားရတာဆိုတော့ဗျာကျွန်တော်နေဆိုတော့စားပြော်ရလို့ခံစားရတယ်အရသာလေးကလည်းအရင်အကောင်းကြီးတော့မဟုတ်ဒါပေမဲ့ခလေခလေလေးပေါ့ဗျာ1500နဲ့ဒီလောက်ရတာလေးရရဆိုတော့ကျွန်တော်တို့ကစားပြော်တယ်ပေါ့နော်ရှကီဘိုင်ထူးင်းစားရတော့တန်တယ်ဗျာဆိုတော့ကောင်းပါတယ် PK ရပါဆိုတော့ကျွန်တော်နောက်ဆိုင်တော့မယ်လိုက်ခဲ့ပါဦး500 900 500 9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 00ကျင်းလေးကိုစုကစမ်းမယ်900ပေးရတယ်ပေါ့နော်900ပဲပေးရတယ်စားရတော်တော်ကောင်းတယ်ကွာ900ပေးရတန်တာထက်ကိုတော့ပိုတယ်လို့ကျွန်တော်ခံစားရပါတော့ဒီဘူးလေးအပြည့်ရတယ်ပေါ့နော်ပြီးတော့စားရတဲ့ဟာကဗျာချိုချိုစိမ့်စိမ့်ပူတင်းလုံးဝစစ်တယ်လို့တော့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒီစားလိုက်လို့ရှိရင် easy easy လေးနဲ့တော်တော်စားလို့ကောင်းအဓိကတော့ no ချိုချိုစိမ့်စိမ့်လေးရဲ့အရသာအပြည့်ဝရရတယ်ပေါ့နော်ဆိုတော့ကျွန်တော်နေ900ပေးရတာအများကြီးတန်တယ်ပေါ့နော်ဦးလေးကြီးနဲ့ကျုံနဲ့တွေ့ရဆိုလို့ရှိရင်နှစ်ခွက်လောက်ကပါပြီးလို့ရှိရင်ဝယ်စားပြန်စားလိုက်ပါတော်တော်ကောင်းပါတယ်ဒီမှာ300နဲ့ရှိရ900နဲ့ရှိပါတယ်900နဲ့မစားပါ900နဲ့အများကြီးလဲစားရလို့ခံစားပါတယ်ဆိုတော့နောက်ဆိုင်တော့ပါဦးမယ်လိုက်ခဲ့ပါဦး Okay ဆိုတော့ကျွန်တော်နောက်တစ်ဆိုင်ကဘယ်မှာလဲဆိုတော့ခုနလမ်းပေါ်မှာပဲမြေတားလမ်းပေါ်မှာပါပဲကျွန်တော်ဘယ်မှာမသွားသေးပါဘူးဆိုတော့မြေတားလမ်းပေါ်မှာကျွန်တော်တို့ဒါနောက်မှာဆိုတော့ဒါ B point ပေါ့နော် B point ဘက်ရောက်လာရပေါ့နော်ဆိုတော့ကျွန်တော်အခုဘာစားမှာဆိုတော့ကျွန်တော်ရဲ့နောက်မှာအော်ကျွန်တော်ရဲ့နောက်မှာမဟုတ်ဘူးရှေ့မှာရှေ့ရဲ့ပါနီပူရီဆိုတဲ့ဟာလေးတွေ့ရကျွန်တော်အားလေးဝယ်စားကြည့်မယ်ကျွန်တော်လိုက်ခဲ့ပေးကြပါOkay ဆိုတော့ကျွန်တော်ခုနကဒီပန်နီပူရီဝယ်လာတဲ့ဟာကြတော့မြစ်တာလန်နဲ့တိရီမင်္ဂလာလန်နော်တိရီမင်္ဂလာလန်တောက်ပါဘောနော်ဆိုတော့ကျွန်တော်လောတယ်ဒါလေးကထိုင်စားဖို့နေရာလေးတစ်ခုလိုအပ်တယ်ဘောနော်ဆိုတော့ကျွန်တော်ဘယ်တော့မှဆိုဥပမာဥလှသိန်းနေရာလားမသိဘူးဘောနော်ဥလှသိန်းဆိုတဲ့ဆိုင်မှာကျွန်တော်တို့အာဘာရလားမသိပါဘူးရတဲ့ဟာတော့စားပါမယ်အဲ့မှာထိုင်စားမယ်ဘောနော်ဒါလေးပါစားမယ်လိုက်ခဲ့ကြပါ Okay ဆိုတော့ကျွန်တော်ခုနကဝယ်လာတဲ့ပန်နီပူရီစားကြည့်ရအောင်ဘောနော်ပန်နီပူရီကအာအရင်ကတော့မကြိုက်ဘူးကျွန်တော်အနေနဲ့အရင်ကမကြိုက်လာဘူးဘာဖြစ်လို့ဆိုတော့ตุ้มเรามาบาร์ดิอฉินป่ะเนาะอดิก็ไอ้อฉินอ่ะเนเน่นี่ป่อเนี่ยเลยเราเนี่ยคันซ่าอ่ะเลยป่ะเนาะดีกว่าเนี่ยเราเจอเราดิอดิก็ดิเป้เนี่ยตุ้มดิหมกจุ่นเนี่ยป่ะเนาะอะห่านี่เป้ว้าไล่อ่ะดูคันซ่าอ่ะครับตุ้มเรามาบาร์ดิอฉินอ่ะตลอดเลยป่อเนี่ยคันซ่าอ่ะเลยป่ะเนาะซ่าจี้ฉินเนาะเวจี้จ๋าป่ะเราเนี่ยเนี่ยยังไม่ใจป่ะอูสรเราปาหมกยีแกเนี่ยซ่ามาเลยโอเคสรเราอกูมาซ่าไล่ได้ห่าเลยอ่ะจ๋าอูล่ะเต้อูล่ะเต้ใส่มาซ่าไล่ได้ห่าเลยอ่ะจ๋าเราดาปาหมกยีแกညက်ป่ะเนาะตัวเราอสะทินไล่นะปาหมกยีแกตัวညက်ท่าได้ห่าทินไล่นะไม่เข้าตัวဒီလိုမျိုးလေးပေါ့နော်ပွဲရထွက်လာတာပေါ့နော်အစပါမှုတွေပြောင်းတယ်ပါမှုတွေအောက်ထဲရောက်တယ်စားလို့တော့ကောင်းတယ်ကျွန်တော်အနေနဲ့ဆိုဒီကောင်လေး2000ပေးရတယ်ပေါ့2000ပေးရတဲ့အချိန်မှာတန်တယ်ဘာလို့လဲဆိုတော့လုံးဝ2000နဲ့တကြမ်းတွေပဲပြန်ဟောလို့ပဲဗျာလုံးဝရွှေရင်အေးသူကမနိုင်မြန်တော့သူကရွှေရင်အေးဗျာအထဲမှာပါမှုနဲ့ဒီအုံနိုအဲနိုစိန်ပေါ့နော်နိုစိန်လေးပါတယ်ပြီးလို့ရှိရင်အထဲမှာသူကเจลลี่တွေရောပြီးလို့ရှိရင်ရွှေရင်အေးတဲ့အလိုမျိုးအဖက်ကလေးတွေလည်းပါဗျာသူ့ရေခဲမှုလုံးဝလည်းကြီးတယ်ပေါ့နော်ဆိုတော့စားရတာလုံးဝချိုစိန်လေးနဲ့စားလို့တော့ကောင်းတယ်2000နဲ့အထဲထဲမှာပါတဲ့ ingredient တွေကလည်းအများကြီးပါတော့ကျွန်တော်တက်ဆိုစားလို့တန်တယ်စားလို့တော့ကောင်းပါတယ်ဒီဆိုင်ကလည်းပြီးတော့130ကျော်လောက်ခွင်တာအကြိုက်ပေါ့နော်ဒါတောင်းလာရဲ့ signature ဆိုင်လို့တော့ပြောလို့ရပါတယ်ဆိုတော့စားတာတန်ပါတယ်ဒါစားကြည့်ကြပါ
Okay, so jenar aku coba lihat ni nampak jenar apa sahaja. Jenar di nyaman lah lari, kan? Semua nak bila lari jenar nyaman dah boleh nyaman. Tapi pada jenis macam mana? So sign lima kan jenar July bond itu solution. 15% off ni promotion ni sih. Solution jenar tu sign mana? Tahu nak mu tak boleh nyaman lama nyaman sedap banyak lama solution ni jenar di tili, kan? Ya. Di tili leh pelasang pilih ni, kan? So tili je nyaman dah lebih jawa. Okay, so jenar aku nak bawa promotion ni dia jenar. Jalan account tiba jenar jaga tak macam jenar, kan? So nyaman itu cheese jenar, kan? So jenar roti nyaman ni tu lalu deh, kan? Lalu bila lu sama pilih ada sikit macam solution ni terus design mah, kan? Telah aduan cacing topi macam solution, kan? Terus bagi di customer ni sejenis ada di pilih deh, kan? Dah telah aduan topi yang mah, biar jenar yang tengah roti itu solution ni nyaman saja ni banyak solution ni jenar lawan yata pun free, kan? Yang tengah itu aja. Okay, bah, so jadi, jangan feel liar terlalu bawa. Jangan nak upaya ni mampai tuah mampai sah macam tu lah le. Kau mampir awal ya bawa. Alamai, nak upaya ni terima. Bye bye.